မြန်မာတမိုင်းလူစုလိုက်ရင်မင်းကောင်းမင်းမြတ်တို့ရဲ့ဒီကိုအနာကြီးနေခဲ့တဲ့တမိုင်းကြောင့်တွေကိုဂုံယူပွဲတွေ့မြင်ရမှာပါ။ဒါပြင်နိုင်ငံတိုးတက်စေဖို့အာဏာတည်တတ်စေဖို့စတော်အကြောင်းအရာတွေကြောင့်ပေါ်ပေါက်လာခဲ့ကြတဲ့အရေးတော်ပုံများစွာကိုလည်းတွေ့မြင်နိုင်ပါတယ်။ဒီနေ့မှာတော့အရေးတော်ပုံများစွာတရားမှာထင်ရှားလာတော့အရေးတော်ပုံတစ်ခုကိုပေါ်ပေါက်စီခဲ့တယ်။စစ်ဗျင်လို့အများကတတ်မှတ်ခဲ့ကြတယ်။မွန်ပြင်းရစာဒရီရဲ့အထုပ်ပတ်တီကိုကျွန်တော်ပြန်လည်စူးစီးတင်ဆက်ပေးထားပါတယ်။ကျွန်တော်ကတော့ကောင်းထက်ဖြစ်ပြီးအခုလိုဗီဒီယိုတွေကိုကောင်းထက် entertainment မှာတင်ဆက်ပေးနေပါတယ်မွန်ပြည်ရာဇာတ်တွေဒီမြန်မာတက်ကလေး945ခုနှစ်မှာ983ခုနှစ်အထိ38နှစ်ကြာအောင်ရမညဒေတာယခုလက်ရှိအောင်မြန်မာနိုင်ငံကိုအုပ်ချုပ်ခဲ့သူတွေဖြစ်ပါတယ်မကဒူးမင်းဆက်18ဆက်အနက်90မြောက်ဖြစ်ပြီးလက်ယုံရီနှလုံးရီနဲ့ပြည်စုံလာတဲ့မင်းတပါးလေးဖြစ်ပါတယ်။မိုးပြင်းရာဇာတူတွေဟာတူရဲကောင်းမြောက်ကိုလွန်စွာခုံပြီးနှစ်တက်ပါတယ်။သမိန်ပဒန်းကေတူတို့နမိတ်ကျော်တူရဲကောင်းတို့ဟာရာဇာတူရဲ့လက်ထက်မှာပေါ်ပေါက်ခဲ့ကြပါတယ်။မိုးပြင်းရာဇာတူတွေကိုခမီးတော်ကညာဦးနဲ့မေတော်မွိတော်တို့မှခရစ်နှစ်1368ခုနှစ်ဇန်နဝါရီလ28ရက်မြန်မာတက်ကရက်929ခုတပုတ်ရလာဇန်ရှိရက်တောက်ကြနေတွင်မွေးဖွားခဲ့ပါတယ်။မွေးဖွားရဌာနမှာယခုအခါမုဒ္ဒမမျိုးအနီးဒုံဝုံမျိုးဖြစ်ပါတယ်။ရာဇာတိရိယငယ်အမည်မှာပတုံပိုင်ဆက်ဖြစ်ပြီးနောက်ပိုင်မှာခမေးတော်ကပညာနွေပွဲကိုချီးမြှင့်ခဲ့ပါတယ်။ရာဇာတိရိယငယ်အမည်ကိုပတုံပန်ဆက်ဟူ၍လည်းဖော်ပြကြပါတယ်။အရွယ်ရောက်တော်အခါမှာခမေးတော်ပညာဦးနှင့်စန္ဒာဒေဝီမိဖုရားတို့မှဖွားမြင်တော့မေတ္တိမိသလမိတော်နှင့်လက်ဆက်ခဲ့ပြီးတတော်ဘောလိုကျန်တို့ကိုဖွားမြင်ခဲ့ပါတယ်။ခမီးတော်ပညာဦးလက်ထက်တွင်အရေးတော်မဟာဒေဝီနှင့်တမိန်မရူးတို့ရဲ့နန်းတွင်အရှုပ်တော်ပုံပေါ်ပေါက်လာခဲ့ရာရာဇာတိရည်သည်နေပြည်တော်မှထွက်ခွာကာတကုံမြို့တွင်ပုံကန်ချာနာခဲ့ပါသည်။တက္ကရာ945ခုနှစ်တွင်ခမီးတော်ပညာဦးနှင့်ရာစန်ဒီနှင့်ပုဂိုးမျိုးကိုအလွေတကူပြန်လည်တင်ပိုက်နိုင်ခဲ့ပါသည်။ရာဇာတိရည်မင်းဖြစ်စာတွင်အထက်မြန်မာနိုင်ငံအင်ဝါကိုမင်းကြီးဆိုစွာကဲကအုပ်ချုပ်နေရာညောင်မြအရေးမှစကားအင်ဝါဟန်တာဝတီနှင့်40ဆစတင်ခဲ့ကြပါသည်။သူစစ်ပွဲကိုအင်းဝဘီရင်မင်းကြီးဆော့စွာကဲနဲ့ဟန်တာဝတီဘီရင်ရာဇာတိရဲ့လက်ထက်မင်းကြီးဆော့စွာကဲဤသားတို့အင်းဝဘီရင်မင်းကောင်နဲ့ရာဇာတိတို့လက်ထက်တွင်ဆက်လက်ဖြစ်ပွားခဲ့ကြရာဘီရင်မင်းကောင်နဲ့ရာဇာတိတို့နဲ့ရဆွေးပြီးချိန်တွင်ခေတ္တခဏရက်ဆိုင်ခဲ့ကြပါသည်။နောက်ပိုင်းမှာရာဇာတိဤသားတို့ဆင်ဘီရှင်တီခတူတို့လက်ထက်တွင်ဆက်လက်ဖြစ်ပွားခဲ့ကြပါသည်။မြောင်မြအရေးတွင်ပေါ်ပေါက်ခဲ့တော့မြောင်မြမျိုးစားလောက်ဖြာဤလူယုံတို့မပြည့်နှက်ခေါ်ပြီးနှဲ့နေဘီရင်ရာဇာတိတို့ဤစီချင်းတိုက်ပွဲဟာမြန်မာတမိုင်းမှာထင်ရှားတော့တိုက်ပွဲတစ်ခုဖြစ်လာခဲ့ပါတယ်။နှစ်40ဆင်းတွင်မှလည်းရာဇာတိရဲ့ဟောင်းမွန်သုံးရက်တို့ခေါ်ကြတဲ့ပတိမုဒ္ဓမဟန္တာဝတီတို့ကိုခံမြဲအောင်စူးစီးထားတာကြောင့်မြန်မာတို့အလွယ်တကူမတိုက်ခိုက်နိုင်ခဲ့ကြပါဘူး။ရာဇာတိရဲ့ဒီမင်းကြီးဆော့စွာကဲလက်ထက်948ခုနှစ်တွင်တစ်ကြိမ်949ခုနှစ်တွင်တစ်ကြိမ်နှစ်ကြိမ်တစ်တိုင်ထိုးစစ်ဆင်ခဲ့ပါတယ်။မင်းကြီးဆော့စွာကဲဤသားတို့ဘီရင်မင်းကောင်နန်းတက်တော်အခါတွင်လည်းရာဇာတိရဲ့ဒီ966ခုနှစ်တွင်အင်ဝါတို့တဖန်ချီတက်ပြန်ရာအညာဒေတာအလေးပိုင်းအထိထိုးစစ်ဆင်နိုင်ခဲ့ကြပါသည်။ဘီမင်းကောင်ကပင်ရစကြူတူမြက်ကိုဈေးလို၍မေတ္တာစာဆက်တစီရောအခါမှာရာဇာတိရဲ့တက်ပြန်ဆုပ်ခဲ့ပါသည်။ထိုစဉ်အခါကစစ်တိုက်ကြရာတွင်တိုက်ပုံတိုက်နေတို့မှပုံဒီတက်မှတ်ထားခြင်းမရှိဘဲတင်းလျော်တော်နေပြူဟာများဟုသာအတုံးပြုခဲ့ကြပါသည်။တခါတည်းရန်လူနည်းစုစီချင်းထိုးကြသည့်အခါလည်းရှိသလိုတယောက်ချင်းစီချင်းထိုးကစစ်အနိုင်အရှုံးဆုံးဖြတ်ကြသည့်အခါများလည်းရှိပါသည်။ဒါကြောင့်မို့လဲအင်ဝါဟန်တာဝတီအပြိုင်ခေတွင်စီချင်းတိုက်ပွဲများစွာပေါ်ပေါက်ခဲ့ခြင်းဖြစ်ပါသည်။အင်ဝါဟန်တာဝတီစစ်အုပ်တွေမှာတစ်ဖက်နဲ့တစ်ဖက်ရင်တူကဲတို့မတိုက်ခိုက်ကြဘဲအပြန်အလှန်ကြွေးမှုပြုစုကခေါ်ပြောဆက်ဆံကြသည့်များလည်းရှိခဲ့ကြပါသည်။မင်းချင်းချင်းတိုက်ခိုက်ရသည့်အကြောင်းရင်းပါလေမိမိသူရဲကောင်းများ၏ရဲဆန်းတတိကိုပြသလိုခြင်းတိုက်ပွဲအောင်မြင်ကအောင်မြင်နေရတော့ဂုံကိုအလိုရှိခြင်းစတော်အချက်များကြောင့်ဆိုတော့ပေါ်လွင်နေပါသည်။982ခုနှစ်တွင်မိုးပင်ရာဇာတိရည်သည့်စင်ဖန်းထွေရာစင်ပေါ်မှကြာခဲ့ရပါသည်။ပေါန်သားနှင့်လွန်ချင်းမီကကြီးစွာသောဝိဒနာခံစားခဲ့ရပြီးထိုတန်ရာများဖြစ်ပင်ကံတော်ကုန်ခဲ့ရပါသည်။ရာဇာတိရဲ့ကံတော်ကုန်ဒီကိုကြားရတော့ကဘီရင်မင်းကလည်းလွန်စွာဝန်းနေလှတာကြောင့်ငိုကြွေးခဲ့ရပါသည်။ထိုနောက်ပိုင်းမှာအင်းဝဟန်တာဝတီနှင့်40ဆရာလေးတဖြည်းဖြည်းအာရုံလာခဲ့ရပါသည်။အထက်ပါအကြောင်းအရာများကိုဒေါက်တာနိုင်ပန်းလာပြန်လည်ရေးသားပြုစုထားတော့ရာဇာတိရဲ့အရေးတော်ပုံကျမ်းနှင့်အခြားသောတမိုင်းကျမ်းများမှာကောင်းနှုတ်ဖော်ပြထားခြင်းဖြစ်ပါသည်။ဒီနေ့ကျွန်တော်တင်ဆက်ပေးခဲ့တာကတော့စစ်ပြင်းတပါလို့အများကတက်မှတ်ထားခဲ့ကြတဲ့မိုးပြင်းရာဇာတိရဲ့ဘဝဆက်ကြောင်းပဲဖြစ်ပါတယ်။အခုလိုသမိုင်းနောက်ခံဗီဒီယိုတွေရောမကအခြားသောတုတ္တရယတပေါင်းစုံတွေကောင်းထက်အနေနဲ့မှာတင်ဆက်ပေးနေတာဖြစ်လို့ Subscribe လုပ်ပေးကြကြဖို့တောင်းဆိုရင်းနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ဖို့ဖိတ်ခေါ်လိုက်ပါရစေခင်ဗျာ။